တင်မဖျားမိကုံးမိရှောက်ခွင့်ပြုပါဖျားလောင်ကစားပြုခြင်းဖြင့်ရရှိသောငွေကြေးဖြင့်ကုတုပြုကမိတို့အကျိုးပြည့်ရှိနိုင်လေတည်ကြမှာရဲ့ဖျားလောင်ကစားလုပ်လို့ရတဲ့ဟာလားလောင်ကစားလုပ်တာကဒုစရိုက်အကုတုလေရလာတဲ့ဥစ္စာနဲ့လုပ်တာကုတုပဲနှစ်ပိုက်မရောပါဘူးလေတချို့ကဒုစရိုက်လုပ်လို့ရတဲ့ဟာနဲ့ကုတုမလုပ်ကောင်းဘူးထင်တာပေါ့အဲ့ဒါဆိုရင်သူ့လိုဘဝမှာကုတုလုပ်စရာမရှိတော့ဘူးလေမဆိုင်ဘူးသူကတငါတရီကုတုမလုပ်ကောင်းဖြစ်သွားမှာပေါ့တငါတရီကသူတို့ငါဖန်းနဲ့ငါသက်တယ်ဒါသူပါဏာတိပါဏာအကုတုဒါတပိုင်းပဲပြီးသူတို့ရတဲ့ဥစ္စာနဲ့တန်ဃာတော်တွေကိုဆုံးချက်ကြတယ်ဒါကုတုပဲလေမတူဘူးပေါ့နော်အဲ့တော့လောင်းဝန်းစားလောက်တာကအကုတုတန်ဃာတော်တွေလူတန်းပူဆော်တာကကုတုပဲအဲ့ဒါနှစ်ပိုင်းကိုမရောချရအောင်ပေါ့နော်ဒီမကောင်းတဲ့လုပ်ငန်းနဲ့ရလာတဲ့ဟာနဲ့လုပ်ရင်အကုတုဖြစ်တယ်ဆိုတာမျိုးမရှိဘူးလေသူလုပ်တဲ့ချိန်မှာအဘိဓမ္မာသဘောတရားစဉ်းစားကြည့်လေသူတန်ဃာတော်တွေလူတဲ့ချိန်မှာအလူခံပုဂ္ဂိုလ်တွေလူတဲ့ချိန်မှာသူ့မှာဒါနစေတနာစွန့်လွတ်တဲ့စေတနာသူ့မှာဖြစ်နေတာလေကုတုဆိုတာကစွန့်လွတ်မှုပဲလောဘမရှိဘူးဒီမှာကုစွန့်လွတ်မှုကုတုဖြစ်နေတာနော်ဒါကြောင့်သူတို့မကောင်းတဲ့လုပ်ငန်းနဲ့ရလာတဲ့ပတ်စံကိုမလူကောင်းမှုဆိုတာမရှိပါဘူးနော်ကုတုရပါတယ်မိကုံမိလျှောက်ခွင့်ဆက်ဆက်မိကုံမိလျှောက်ခွင့်ပြုပါရှင်ဗျာအခုလက်လုံးမှာပေါ့နော်ဒီလိုမျိုးဒီ online လောင်းကစားတွေပေါ့နော်ဒီလိုမျိုးငါးပြစ်ခိန်တို့ပါတော့ဒီလိုမျိုးအဲ့လိုမျိုး software တွေပေါ်လာတယ်ပေါ့နော်အဲ့လိုမျိုးဟာတွေကိုပေါ့နော်ဒီလိုမျိုး agent အနေနဲ့လုပ်တဲ့ပုံကိုရာရောဒါမိစ္ဆာစီဝါလို့မှတ်ယူလို့ရပါသလားရှင်ဗျာအေးဘာလုံးကတိုင်ခံသူရောလုတ်သူရောအကုန်လုံးအားလုံးကဒါတစ်ဖွဲ့တည်းပဲအတူတူပဲလေနော်မလုံကောင်းပါဘူးဒါအတူတူပါပဲမိစ္ဆာစီဝါပါပါ